general ROS2 နဲ့ဒီ ignition ပေါ့နော်ဒါ ROS1 နဲ့လည်းအတူတူပါပဲเนาะ ignition နဲ့ကိုပြန်လည်ချိတ်ဆက်ဖို့ဆိုရင် message type တွေတူမှရမှာเนาะဥပမာဆိုလို့ရှိရင်ကျွန်တော် ROS မှာ standard message float 32 bit ကိုသုံးနေဆိုရင်သူနဲ့တူတဲ့ကောင် ignition မှာဆိုရင် ignition message flow ဆိုတာကောင်ပေါ့เนาะအဲဒီမှာ header string factor 3ဆိုဒီဘက်မှာလည်း factor 3d ပေါ့เนาะအဲ့လို type 2နေမှာအပြန်အလှန် convert လုပ်လို့ရမှာဖြစ်ပါတယ်အခုက simulation 1နဲ့ robot operating system စနစ်နဲ့တကန်းစီဖြစ်နေတော့အဲ့လို topic တွေကိုချိန်ပြီးဖို့လိုတယ်ရှေ့မှာလည်းကျွန်တော်ပြောခဲ့တယ်အခုဒီမှာဆိုရင်ကျွန်တော်ကြည့် sensor message เนาะအဲ့ဒါ laser scan ပေါ့เนาะဒါ laser lidar data ဆိုဒီမှာဆို ignition မှာလည်းရှိတယ်ignition message laser scan ပေါ့ဟုတ်ပြီအဲ့တော့ SDF ကိုဒီလိုရွေးရေးနေရမှာလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့ robot ကို design ဆွဲရင် urdf ရလာမယ်ရလာတဲ့ urdf ကိုကျွန်တော်တို့ SDF format ပြောင်းပြီးတော့သုံးပြီးလို့ရပါတယ်အဲ့လိုပဲ gazebo 11တို့ဘာလို့မှဆိုရင် urdf ကိုသုံးလို့ရတယ်သို့တော့အခါလေး urdf ကိုသုံးရတာပြဿနာရှိရဆိုရင် SDF ကိုပြောင်းသုံးဖို့လိုပါတယ်အဲ့တော့ကျွန်တော်စီမှာတော့ SDF ကိုပြောင်းဖို့အတွက်ဆိုရင်ROS1 က gazebo ကိုသုံးပါတယ်အဲ့တော့ wiki မှာကြည့်လိုက်မယ်ဆိုရင်လည်း SDF ကိုပြောင်းလို့ရတဲ့ tools တွေကျွန်တော်တို့စီမှာရှိပြီးသားပါဥပမာဆိုရင်ကျွန်တော်တို့ gazebo install လုပ်ထားတယ်ဆိုလို့ရှိရင် GZ SDF เนาะဒီ command ကနေပြီးတော့ urdf ကို SDF ပြောင်းပေးနိုင်ပါတယ်เนาะဒီမှာ GZ SDF ဒီအပေါ်ဟာမို့ဒီအောက်ကဟာပေါ့เนาะဒါက command line နဲ့ပြောင်းတယ်နီးတိုးတော့ကျွန်တော်တို့ ignition မှာလည်း IGN SDF ဆိုတဲ့ command နဲ့ convert လုပ်လို့ရတာရှိတယ်ဒါပေမဲ့ကျွန်တော်တို့ပြောင်းကြည့်သလောက်တော့ဒီ command ကို implement မလုပ်ရသေးဘူးလို့အဖြစ်ထွက်လာတယ်အဲ့တော့ခါကျတော့ထားလိုက်ပါတော့ကျွန်တော်လွယ်တဲ့နည်းပဲသွားရအောင် gazebo wall ကိုဖွင့်မယ်ဖွင့်ပြီးရင်ကျွန်တော်မှာ solid wall နဲ့ design ဆွဲရတဲ့ robot model urdf ရှိတယ်အဲ့ကောင်ကို ROS1 ရဲ့ gazebo သုံးပြီးတော့ save လိုက်မယ်เนาะ save လိုက်ဒါဆို SDF ကိုရမှာဖြစ်ပါတယ်ရလာတဲ့ SDF နဲ့ကျွန်တော်တို့ဘယ်လို simulation လုပ်မလဲဆိုတာရှေ့သင်ခန်းစာတွေမှာကြည့်ကြတာပေါ့เนาะ SDF ကိုတော့မရေးပါဘူး Okay အခုကျွန်တော်တို့ ROS1 မှာ urdf ကနေ SDF ဘယ်လိုထုတ်လဲဆိုတာလေ့လာကြည့်အောင်အဲ့တော့ SDF ထုတ်တာကျွန်တော်မှာ package ရှိတယ်ဗျာเนาะအဲ့ package ROS CD ROS2 gazebo ပဲပေါ့เนาะ gazebo from 2109 description simulation.launch ဆိုတော့ရှင်เนาะအမှသူ VS Code နဲ့ဖွင့်ကြည့်မယ်ဆိုအခု simulation တော့ပေါ့เนาะ .launch ကိုဖွင့်ကြည့်မယ်ဆိုရင်ဘာရေးလာလဲဆိုတော့ဒီမှာ ROS1 style XML เนาะ XML နဲ့ parameter ဘော robot description တင်တာပြီးတော့ gazebo ရဲ့ spawn လုပ်ထည့်မယ်ကောင်เนาะသူမှာ parameter ဆိုဒီ parameter က robot description ကိုယူပြီးတော့ spawn လုပ်မယ် urdf type ဖြစ်တယ် model က ROS2 နာမည်ပေးထားတာပေါ့နော်ပြီးတော့ robot state publisher ပြီးရင် office ပြီးရင်ဒါ gazebo wall ပေါ့နော်ဒါကိုကျွန်တော် launch လုပ်လိုက်မယ် simulation launch ပေါ့ okay ROS2 မဟုတ်ဘူး ROS launch 2109 description simulation launch ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် office ဖွင့်ပြီး office ကိုမလို့ကျွန်တော် gazebo လို့တော့ဟုတ်ပြီဒါဆို gazebo ရပြီ gazebo ရတော့ဒီမှာဘာမှမရှိ robot ပဲရှိတာကျွန်တော်ဒီ robot SDF ကိုလို့ကျန်အဲ့တော့ war environment တွေဘာမှမထည့်ဘူးเนาะအဲ့တော့ဒီကောင် save as လုပ်လိုက်မယ် save as save war app ဆိုရင်ဟုတ်ပြီသူကိုဘာလုပ်မှလဲဆိုတော့ desktop ထဲမှာပဲစီးလိုက်နော် desktop ထဲမှာဘာစီးမလဲROM 2109 tool ဆိုပြီးတော့ကျွန်တော်စီးလိုက်နော်Okay စီးပြီးပါပြီ quit နဲ့ထွက်မယ်ကြာဒါလေးလည်းမလို့ control C နဲ့ပိတ်မယ်ဒီမှာကျွန်တော်စေ့ထားတဲ့ကောင်ပေါ့နော်ဒီစေ့ထားတဲ့ကောင်ကို VS Code နဲ့ဖွင့်ကြည့်အောင်အဲ့တော့ဒါ SDF file မယ်เนาะ SDF ကိုကြည့် SDF နဲ့စာ SDF နဲ့စုံတယ် wall နဲ့ဖွင့်တယ် wall နဲ့ပိတ်တယ်တကယ်တော့ကျွန်တော်တို့ wall မလို့ဒီထဲမှာဘာလို့လဲတဲ့ကျွန်တော်တို့ robot model ပဲလို့တာအဲ့တော့ control F နဲ့ရှာလိုက်ပြီဗျာအမိုဒီရဲ့ model enemy name ဆိုပြီးတော့ရှာတယ်နော် model တွေကတော့အများကြီးမရှိဘူး၄ခုပဲရှိတယ်နော်၄ခုထဲမှာဟုတ်ပြီ model เนาะကျွန်တော်တို့လိုချင်ဒီ model နောက်တစ်ခုက
ROM 2109ပဲနောက်တစ်ခုက ground plane ပေါ့နော်နံပါတ်1ဒီ ground plane နံပါတ်2ဒီ ROM 2109နံပါတ်3ဒီ ROM 2109ပဲနံပါတ်4ဒီ ground plane ပဲပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်ကောင်ယူရမလဲဆိုတော့ဒီနံပါတ်2 model ကိုယူရမှာပါဟောဒီကောင်ဒီ goal line က888ကနေ916တိရှိတယ်เนาะအဲ့ကောင်ကို copy ကူရမယ်ဒါမျိုးလေးကူပါ copy ကူရင်ဒါမျိုးလေးကူเนาะဒါဆိုရင်ကူရလွယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ model ကို SDF အနေနဲ့ ROS2 မှာသုံးလို့ရပြီပေါ့เนาะဒါမှဆိုရင်သူ့မှာဘာတွေပါမလဲဆိုတော့ROS1 နဲ့ကျွန်တော်ထည့်ထားတဲ့ကောင်လေးရှိပါလိမ့်မယ် ROS1 နဲ့ထည့်ထားတဲ့ကောင်လေးဘာတွေလဲဆို sensor driver တွေရှိနိုင်တယ်เนาะဒီမှာ sensor driver တွေချိုးကောင်တွေအလုပ်လုပ်ရင်လုပ်မယ်ချိုးကောင်တွေအလုပ်မလုပ်ရင်မလုပ်ဘူးဒါဆိုရင်ကျွန်တော်တို့ဘာကြောင့်လုပ်တယ်လဲမလုပ်တယ်လဲဘာတွေပြောင်းလဲဖို့လိုလဲတစ်ချက်လေ့လာကြည့်ရမှာပေါ့เนาะဟုတ်ပြီဒီမှာနောက်တစ်ခုစိတ်ဝင်စားဖို့ကောင်းတော့ကျွန်တော်တို့သိဖို့လိုတယ် URI မှာ URI ကဘာလဲကျွန်တော်တို့solid one နဲ့ဆွဲထားတဲ့ကောင်တွေเนาะဥပမာ DE file တွေဒီ SDF file တွေကိုညွှန်ပြထားတဲ့နေရာပဲအဲ့တော့ဒီကောင်တွေကဒါကျွန်တော် ROS1 မှာသူကချိတ်ထားတာလေ Kicking Wall Speed ရဲ့ SRC ရဲ့ဆိုဒါပေမဲ့ကျွန်တော်က ROS2 မှာဆိုရင်တော့ကျွန်တော်နဲ့ user name နဲ့မတူ package name နဲ့မတူအဲ့တော့ပြန်တနာဟုတ်ပြီအဲ့တော့ကျွန်တော်ပြပြမယ်ဒီကောင်ဘယ်လိုလုပ်ရမလဲဆိုတော့เนาะဒီကောင်ကို copy ကူးပြီးတော့ replace လုပ်လိုက်မယ်ကျွန်တော်တို့ package နာမည်ပဲထားမယ်ဒီ package နာမည်အရှိဟာအကုန်လုံးကို replace လုပ်မယ်ဘယ်လို replace လုပ်မလဲဆိုတော့ control F နဲ့အော်ပြီဒါ control F နဲ့ဆိုသူရှာပြီး16ခုအောင်ရှိတယ်เนาะ control H ဒါ replace ဆို replace ဆိုကျွန်တော်ဘာနဲ့ replace လုပ်မလဲဆို URI เนาะပြီးလို့ရှိရင် MODEL model speed sorry slap ပေါ့เนาะဒီကောင်နဲ့ကျွန်တော် slap တစ်ချက်ဆိုရပြီပေါ့နော်ဟိုမှာ select တစ်ချက်ကပါပြီးသား select နှစ်ချက်ဖြစ်ရမှာပေါ့နော်ဒါဆိုရင် replace on နှိပ်လိုက်မယ်နော်ရဲတာလို့ဒါဆို model က run 2109 description တွေက match တွေကဒါလို့အဓိပ္ပာယ်ဒါမှကျွန်တော်တို့ ROS2 မှာသုံးလို့ရမှာပါနောက်ပြီးလို့ရှိရင်တော့ ROS2 မှာတော့ဒီ run 2109 description package ကြီးကိုဟိုတွေက doc ကစီဘူးတွေက model တွေကိုတော့ထည့်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဒီ match ကိုရပြီပေါ့နော်အဲ့တော့သူ့အတွက် SDF file ဖန်တီးတာကတော့နောက် video တစ်ခုကြာရင်ကျွန်တော်ပြပါမယ် okay ပါ thank you